Russia ga Ukraine ko chu chaw sit sin lwe chin ga sa lo Ukraine ma twi ne myay yi rwe chaung si ni ya chaung da ha sit sin yi tat tat ma hoh be te che pyet si mu rwe ne sin ye dukkha rwe ko myo se cha pe ni de sit pwae da phit de lo tanin ngwe ni ga yo ma myo ro St. Peter Square yin pyin ma su yong la de lu du ko pau yan men ji Francis ga pyo cha ga ba de တက်ရောက်လာတဲ့ပြည်သက်တိုင်းလူလူဟာယူကရိန်းအလံတွေကိုကင်ဆောင်ထားကြပါတယ်။ယူကရိန်းပေါ်ကျူးကျော်စစ်ကိုမော်စကိုအစိုးရကတော့အထူးစစ်ဆင်ရေးလို့အမိတက်ထားပါတယ်။အချိန်နဲ့အမျှတည့်ရရိတ်တက်လာနေတဲ့ယူကရိန်းစစ်ဘေးဒုက္ခသည်တွေအတွက်ထောက်ပံ့ကူညီမှုတွေလိုအပ်နေတာကြောင့်လူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေပေးကြဖို့အနုညွတ်တောင်းခံပါကြောင်းနဲ့ရုရှားတပ်တွေအဝိုင်းခံထားရတဲ့ဒေသတွေအတွက်ကူညီထောက်ပံ့မှုတွေလုံခြုံချောမွေ့စွာဝင်ရောက်နိုင်ရေးကိုတောင်းဆိုပါကြောင်းပြောကြခဲ့ပါတယ်စစ်ပွဲတွေကိုရပ်တန့်ပြီးဆွေးနွေးညှိနှိုင်းကြဖို့စင်ကြယ်တော်တရားထားကြဖို့တောင်းဆိုပါတယ်နိုင်ငံတကာဥပဒေတွေကိုလေးစားလိုက်နာကြဖို့ထက်မှန်တောင်းဆိုပါတယ်လို့ပုံရံမင်းကြီးကဆိုပါတယ်ယူကရိန်းစစ်ဘေးဒုက္ခသည်တွေကိုလက်ခံစောင့်ရှောက်ပေးသူတွေနဲ့လူထုကိုသတင်းအချက်အလက်တွေထောက်ပံ့ပေးနိုင်ဖို့အသက်စွန့်ကြိုးပမ်းနေတဲ့ Journalists တွေကိုကျေးဇူးတင်ကြောင်းသူတို့ရဲ့အားထုတ်မှုကြောင့်သာစစ်ပွဲရဲ့အကျဉ်းသာကင်းမဲ့ပြီးကြမ်းကြုတ်ရက်ဆက်ပုံတွေကိုသိမြင်ခွင့်ရတဲ့အကြောင်းသူကဆက်ပြောပါတယ်